မင်္ဂလာပါ Saint Chee Film Production မှာမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးနေအထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ခလေးဟေးတိုင်းမေးလာပြီမလီငါသားလေးပြင်လာပြီကြည့်ပါဦးမလီငါသားလေးကသားလေးဖြူဖြူချောလာတာပဲမမေးကလေသားလေးကိုတခါမှမခေါ်လို့မမေးလွမ်းနေတာတိုင်းခိုင်လေးရောလို့ခိုင်လေးဘယ်မှာလဲမမေးအော်ဟိုခိုင်ကြီးရောပြန်သွားရေးတိုင်းအနီတန်းတီးတော့ပြောပြရင်နော်တမီးတို့အဖိုးကရက်ကြောင်ကြောင်နေတမီးတို့အဖိုးကဆီယောဂါဖြစ်သွားတယ်ဒါဂျပန်ကိုသွားတဲ့၃နှစ်အတွင်းမှာဒီမြေမှာပါဖြစ်ပြခဲ့တယ်။မိန်းကဘာလို့ပြောင်းစီတော့ခါရောက်တာ။ဟာလည်းမရှိမလားလေ။ငါအမိန်နေတယ်လားမပေးနဲ့။ဟာ။ကိုကမိန်နေမတဲ့ဘာမိန်နေ။ကိုဘယ်သူ။ကိုဘယ်သူ။မိန်။ခိုင်လေး။မိန်။ရဲ့ကြောင်ကြောင်တခါတည်းအခန်းထဲမှာစူးစူးဝါးဝါးအော်ဟစ်ပြီးတော့မိုးသားကြီးတောင်းလာတယ်အေးချမ်းနေလားတခါတည်းမှာကိုဟာပဲမှားသလားကိုဟာပဲမှန်သလားဒီဒီချာမသိပြီမင်းကိုကြောင်နင်နာသွားတဲ့စိတ်ကိုကဒေချာဘူးဘူးမရဘူးမင်းကိုကြောင့်ထိကြိတ်သွားတဲ့စိတ်အဲ့ဒီစိတ်ကိုရင်ငုံနှုတ်ပေးပြီးဟန်ဆောင်နေနေပဲဒီစိတ်ကလွတ်လွတ်လာတဲ့သားရဲ့ယောက်ျားလေးကတခါတလေကြာရင်သူတို့ဖြစ်ချင်တာကိုဆွဲလန်းတတ်ကြတယ်လीလေရဲ့ကိုမမူပါဘူးလာကိုတော့အိတ်တော့ယောက်ျားတယောက်ပါကိုဂရိပေးပါမြန်တို့ကိုကိုအဲ့လိုမျိုးကြီးမဟုတ်တာမြန်တို့ရဲ့ကိုအခုလိုဖြစ်သွားရတာလည်းလေကိုမြန်တို့ကိုချစ်လို့ဖြစ်သွားတာပါကို
မြန်နူလက်ထပ်ပြစီနော်မြန်နူကိုလက်ထပ်မယ်မလားဟင်အကိုတကယ်ပြောနေရလားဟင်မြန်နူကိုချစ်လားမြန်နူကကိုချစ်နေရကြပါမယ်ဆိုဒိန်းနဲ့မမီကအဖေါ့ပြူစီရီနဲ့တွေ့ခဲ့ကြရအောင်နော်ဟုတ်တယ်သမီးအဲ့ဒီတော့ကသမီးမမီကတောင်ကြီးရနေပြီးရန်ကုန်ကိုနေတင်းနန်းတက်ဖို့ဒီမှာခဏလာတဲ့တော့သူရောက်ပြီမကြောက်သမီးဘွားစိတ်ဖောက်တာလေHa ha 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 ha!
Asu, papa song nora, Anita kau rambi gila bono. Anita, mana sosok suri, lada sama, pemain ni masih langgur jali. Eri cing suri, tapi ibu ayah ni buat salung ni jali. Eri ni mah, tapi ibu ayah macam tu. Anita tak inu lagi sah. Apa orang mah, tapi ibu ayah cuti lagi nanti ni lada tu. Mama ini, mama ini. จ้าหน้าตะกอออไล่ตาตะมี้พี่เนี่ยปี้ๆยောက်ล่ะเลยแม่แม่อ้าสอมามีรัวมิงลาส่งให้จ้าบ่เนาะอืมตะมี้พี่เป็นแม่เมียมิงลาส่งหมดด้วยกูฮอดแต่มาถึงหลุดท่าล่ะดิไก้ซ่าดิผิดตัวอ่อไอ้จิ้นจ้องมีเป็นหลุดไล่อ่ะล่ะบ่ ยอมเนี่ยเลยดิช่วยตัวช่วยตัวจำมาช่วยตัวเลยล่ะดิดอมมาเลยดิดอมมาพอไปดอมมาพอไปมาเนาะจำมาไว้ไม่ได้สักแค่ตรงอ่ะหรอมาตนาแกออกมาล่ะมันนี่แค่บอกตะไม่ออกไปนี่คือนี่โอ้มาโอ้มานี่แค่ดาวโอ้มานี่แค่ดาวนี่ดาวมาพี่ดาวมาพี่เนาะฉันว่าจำมาเก๋ๆเราไม่เอา ฉันว่าจะมาเก๋ๆเราไม่เอาจ้ะฉันว่าจะมาไปเราไม่ได้สักแค่ละโมโม่ไม่มีเสบุไม่เสบุไม่มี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 เสบุไ
จ้าไล่เด้กูจ้าไล่ล่ะพ่อจันทร์รู้เหมือนกันเนี่ยเพเพ่ตันเนี่ยดูเด้อตันน่ะจีเนี่ยออนไลน์ดาเพเพ่ตันอืมลาๆพ่อจีอ๋อล่ะสุดดีแค่เนี่ยมาแล้วไม่ใช่หรอกตอนละซะอะแยกก็แล้วดีหน้ามาซะรอดีหน้าแค่เนี่ยมาไม่ใช่มั้ย Amelo.
ဘယ်ကောလို့မရတော့လောက်ပါအောင်မြတ်တို့ပါဒီလိုကန်ဆိုးတာတွေကြီးပဲစိတ်ထိတ်မကူရဲ့ကိုရင်းနဲ့မှလက်မရှိရဲ့နော်ဘေးဘေးဘေပြန်ပြီလေပြောဟုတ်တယ်အပင်အောင်မှာမြန်တို့တရားရောက်ကကြည်နေတယ်ကိုရတရားရောက်ကကြည်နေဘူးကကြည်ရတော့မြန်တို့လေနေတွေအရန်တိုက်လို့ဆိုပြီးတော့ဗတိမောက်တွေပိတ်မလို့လောက်တာအဲ့ဒါအောက်ကနေပြီးတော့မြန်တို့လှမ်းကြည့်နေမြန်တို့ကြောက်တယ်မြန်တို့ရဲ့ညအမောင်ထဲမှာမလို့မြန်တို့အမြင်မှားတာနေမှာပါမဟုတ်ဘူးကိုရမြန်တို့မှားတာမဟုတ်ဘူးမြန်တို့တို့အခန်းကိုလေညော်ပြီးကြည့်နေတာမသိလို့ရှိရင်တယောက်ယောက်ကိုစောင့်နေသလိုမျိုးကြီးကဲဘယ်မှာလဲပြ။အင်းကဲဘယ်မှာလဲမြန်တို့ရဲ့ဘာမှမရှိပါဘူးဟိုမှာတကိုင်းနေပဲရှိရတွေ့လားမြန်တို့ညမိတ်တာတွေများပြီးတော့အမြင်မှားတာနေမှာပါမြန်တို့ရဲ့ကျလာပြန်ရအောင်နော်ကျေးဇူးပါကိုညနှိုးကလေခုနကတွေ့လိုက်တာကိုတကယ်တွေ့လိုက်တယ်လို့စိတ်ထဲမှာထင်နေမိတာဒါကဒီလိုရှိရဲ့မြန်လူရဲ့ကိုဖျားအဟောမှာ32ဘုံဆိုတာရှိရဲ့အဲ့32ဘုံမှာတရေဆိုတာပိတ်တာဘုံဘဝပေါ့တကယ်လို့ကိုဘက်ကကန်နေနေလို့အဲ့တရေပိတ်တာတွေကိုတွေ့ခဲ့တယ်ဆိုရင်သူတို့ဘက်ကလည်းအများတန်းလိုချင်လို့ဖြစ်မှာပေါ့မြန်လူရဲ့ဒီလိုမြန်လို့တွေးခဲ့တယ်ဆိုလို့ရှိရင်လည်းမြတ်တာဖို့အမြပေးဝေးလိုက်လေနော်ဟုတ်ကဲ့ပါကိုယ်ကိုနားမှရှိတော့မြန်လို့အားရှိပါတယ်ကဲပါကြောက်မနေနဲ့ကိုဖက်အိတ်ထားပေးမယ်အိတ်ရအောင်နော်ကိုလေတကယ်ပဲစုံကြလိုက်ပြီပေါ့ဟုတ်တယ်တော်တယ်ကျွန်တော်တို့ဂျပန်ကိုပြောင်းတော့မှာအဲ့ဒီအင်ကြီးကိုလည်းမရောင်းရတော့ထောတန်းကိုပဲအက်ခဲ့ရမှာပေါ့ဗျာစိတ်ချပါကိုလေဒါပေမဲ့ဟိုဟိုဟောဟိုဒီအင်ကြီးတဲ့ကိုထောတန်းတပတ်တစ်ခါတန့်ရှင်းလာလို့ရုံပါပဲခြံဆောင်ကိုဖို့ထုလို့လင်မယားကိုလည်းကျွန်တော်ထောတန်းကိုကူညီဖို့အတွက်ပြောပြထားပါတယ်ဟိုဒါဆိုရင်လေကိုလေးကိုတခုလောက်တောင်းဆိုခြင်းလို့ဟိုဒီຫນွေစဘာပေါ်ခြင်းရအောင်လေဒေါ်တန်ရွာကိုခဏပြန်ခြင်းလို့ဟုတ်ရပါတယ်ဒေါ်တန်ရဲ့ဟိုဒီအင်ကြီးတော်မှာဒေါ်တန်ကိုကျွန်တော်အတ်ထားပြီပဲဒါဆိုတော့ပဲဒေါ်တန်ရဲ့သမီးလေးကိုရွာပြန်ရင်းနဲ့တခါတည်းခေါ်လာလိုက်ပါလားတာမီနှစ်ယောက်ဆိုတော့ဖော်ရတာပေါ့အဲ့ဒါလည်းကောင်းတာပဲကို
ကိုလေးနဲ့မမလေးကိုကျေးဇူးတင်ပါတယ်။ဟိုဒီရင်အတွက်ကိုလည်းစိတ်ချတော့ပါနော်။စိတ်ချပါတယ်ဒေါ်သန်းရေ။ကျမတို့ကဘယ်ချိန်ပြန်လာပြင်မှန်မှမသိဘူးဆိုတော့ဒီစိမ့်တွေကိုလည်းအိမ်ငှားမတင်ခဲ့ခြင်းဘူးလေ။ဒေါ်သန်းတို့ပဲတေချာလေးစောင့်ရှောက်ထားပြီးပါနော်။ဟိုလိုအပ်တဲ့ငွေကိုလည်းအချိန်မီကျမတို့ပို့ပေးပါမယ်။စိတ်ချပါမမလေးရေ။ရပါပြီဒေါ်သန်း။ကျွန်တော်အဲ့ဒါလေးကိုဒေါ်သန်းကိုခေါ်ပြောတာပါ။ဟုတ်ကဲ့ပါ။စိတ်မကောင်းဖြစ်နေရလားယင်ညနှုတ်နားလဲပါတယ်ဒါပေမဲ့ကိုသိပါတယ်ကိုဘောင်းဖြစ်ပေါ့တခုပဲကိုကလေလောကကြီးထဲမှာမိဘလည်းမရှိဆွေမျိုးလည်းမရှိဆိုတော့တယောက်တည်းကြံခဲ့တဲ့ကိုမိဘတွေကခွင့်မလွတ်ပေးနိုင်မှာဆိုလို့ညနောကိုခုလိုဆုံးဖြတ်လိုက်တာလေအားလုံးကောင်းမှုအတွက်ပါအထူးသဖြင့်ညနောအတွက်ပါအဲ့ဒါဆိုရင်ဖဖွားကိုတရင်မှာနှောက်ရနေရပါတော့အဲ့ဒါတော့အမေလည်းဖယ်သိပါမလဲအခုဖြစ်နေတဲ့ပုံပြောပြတာပေါ့တမင်းငယ်ငယ်တော့ကမမမမဆိုပြီးလက်ညှိုးထုတ်ပြီးပြောဘူးရယ်ဆိုအမေပဲပြောခဲ့ပြီးတော့မမတကယ်လားဟုတ်တကယ်မြင်ခဲ့ရလားချောက်ဆရာကြီးအဲ့တည်းမှာဘာကြူလဲအဲ့ဒါတော့အမလည်းမသိဘူးအနီတန်းကိုသိလားအနီတန်းလည်းဖယ်သိပါမလဲအနီတန်းပြောတယ်လို့တမီးတို့ဖေဖေကိုတောင်းပြပြောပြနေနော်အမအနီနဲ့ခီခီရယ်ဆိုတဲ့မိန်းမနဲ့ကမတွေ့လိုက်ဘူးပေါ့နော်မတွေ့လိုက်ဘူးတမီးတို့အဖေဂျပန်ကိုသွားပြီးတော့မှအနီတန်းကဒီအိမ်ကိုရောက်လာတာလေအဲ့ဒီခင်ခင်ခိုင်ဆိုတဲ့မိမဒီအိမ်ကကာသမမြအေးနဲ့လိုက်ပြေးသွားတယ်လို့ကြားတာပဲ။အဲ့ဒီခင်ခင်ဆိုတဲ့မိမလည်းနေနေလိုက်တာနော်။ဒီအိမ်ကိုပြန်မလာတော့ဘော့။အန်ဒီတန်တိတလောက်ကတော့ထွက်သွားတာ။အခုချိန်ကြီးပြန်လာတော့မတွေ့ဘူးတမီးရဲ့။အဲ့ဆိုရင်အဲ့ခင်ခင်ခိုင်ဆိုတဲ့မိမနဲ့ကာသမနဲ့ကကြိုက်သွားတာပေါ့နော်။ဘာပဲဖြစ်ဖြစ်မိရခင်ခင်ခိုင်ဆိုတဲ့မိန်းမနဲ့တွေ့ကျင်တယ်။ဟုတ်တယ်စီတူအမလည်းမြင်မှုကျင်တယ်။မမကတခါမှမမြင်ဘူး။မမြင်ဘူး။သူတနေရမှာရှိမယ်ဆိုရင်တော့တနေ့နေ့တော့ပြန်လာမှာပေါ့ကွယ်။Thank you.
ไปทําหมดเลยหนูเล่นไม่ได้อ่ะบ้าโกเปลี่ยนขนาดตั้วจะเลยสิลูกอี้แลเนเน่จีลูกโกมีตาซุนเนี่ยแหละตัดสายนี่ลูกไปอยู่ทั้วมาเล่นอุปกะจั่วเลยเดียวอ่ะพี่เห็นน้องอ่ะดีไอ้มาเลิกแต่ฉันซ้องอูเลยเนี่ยกูต้าหมายอยู่ตั้วชาเลยชัดชินตรุอวยด้วยอะไรอยู่จีลูกล่ะ ยี่จีอาบอกเมียนุ่ยกูตีเจนอะไรอ่ะตรุดด้วยลายลูกเชนเชนน้องแล้วกูที่หลังอ่ะกูเข้าใจเมียนุ่ยเส้นสามีอะไรสั่นแล้วเดี๋ยวกูสักก็เสียลิชิอะไม่รู้เส้นสามีอะไรเลยนั่นสั่นนี่เนี่ยเราเมียนุ่ยเปล่าเอ้ยยังไงก็กูว่าแบบเช่นนี้ลูกบ้ามันเป็นบ้าอู้กูเอ้ย ไอ้แม่ลีแต่คราวนี้กูว่าเดียวเธองี้ยังไงเนี่ยสักครั้งอีกเดียวเนี่ยสิหรอกูไม่รู้มีพี่ตัวมาวูเนี่ยโน้ตใส่บุ๋ยกูว่าอะไรลีเนี่ยโน้ตตามอยู่กูไม่รู้พี่ตัวมาวูสู้ยังอ๋อมันพี่บ่าวกูเอ้พี่เสียละกูเนี่ยโน้ตตามอยู่แต่แกชื่ออะไร เชิดาบอกว่าเมนูเนี่ยที่แกรู้ได้ยังนัวกูเชื่อว่าเชื่อส่งลาลุเมนูไอ้เมย์กูพี่ได้ไหมไม่ใช่แต่เมย์ยังนัวกูเชื่อไม่มาเดียวกูกูตัวเมย์เนี่ยยังนัวเลยรู้ยังไรยังนัวเลยไรแค่เมย์ส่วนกูเลยพออยากบอกก็งั้นเว้ยอาสุขนาสาวเนาะยังนัวอินดี้ต่อเลยแล้วเว้ย ตรงไหนเราจะมองเดี๋ยวนี้มันมีเบต้าจำเลยอ๋อใจรู้เลี้ยงกูไปกูขนาดตัวมันเลยตัวมีเอ๋ท่าสุดตัวมีอะไรดูยาละไล่บ้านเนี่ยตัวมีเอ๋ใจรู้อ่ะพี่เอาขี้ตัวมาหมดเลยอ๋อตัวเดี๋ยวนี้มันมีมาเปลี่ยนละมันเช่นตัวมีเอ๋มองมาเต๋อหืมมาพี่รู้เลยกูมาเหมือนน่ะซอยชีดีเลยตัวมีเอ๋เจ้าเด๋อ๋อพาเจ้าเสียชีดีเลยไอ้มาโดนแต่ไหนมาดูหูชีดีเลยตัวมีเอ๋อ๋อตัวเป็นเพียงละมาเลย เชิงดีใจอยู่เดี๋ยวมีเบี้ยวเดี๋ยวตัวมีเยอะทำไมซ้อๆเปลี่ยนอะไรกันไม่เข้าไปละอ้าวสุดเลยเดี๋ยวนี้มันมีซ้อๆเปลี่ยนอะไรเนาะตัวมีตัวนี้เอาที่เล็กๆมาไปปะนะชอบมากเลยนะช้าๆเนาะไม่เข้าใจละ
ဆိုရင်ငါမခဏလေးရပ်ပြီးတော့ညနေကိုမြေပုံမှာကြည့်ရတော့ဒီနေရာပဲဒီနီနာတို့မှာမိကြည့်ရမယ်လို့ပြောရဲ့အဲ့တော့ခုနလေးဆင်းပြီးစပ်ပြီနော်ဒီလိုလိုက်ခဲ့ရမှာလိုက်ပါနဲ့ပြည့်ရဲ့ကိုဝဲတော့ပြည့်လိုက်ဘလုံးရဖက်ကိုပြောင်းသွားကြပြီ။ဒါဆိုလို့ရှိရင်လည်းမြင်းတို့မနှက်ဖက်မနှက်ဆူဆော့ထားပြီးတော့ထပ်ပြီးရှာကြတာပေါ့ကိုရဲ့နော ဦးလာမပြန်ခင်နှစ်ရက်အလိုမှာဒီအိမ်ကြီးမှာခင်ခင်ကိုင်ကိုမတွေ့တော့ဘူးဆိုတော့ဘာတွေများဖြစ်ခဲ့ကြသေးရလဲအိမ်ကြီးတဲ့ဘက်ကမောဒန်လူလူတော့ကြားမိတယ်ဒီမှာကိုဘယ်ခါချက်မှမဟုတ်ရှာလေဘယ်ခါချက်မှမဟုတ်ဆောင်လာကျွန်တော်စာရည်ရဲထဲမှာဒီလိုလုံးချည်အဲ့ကွာရှင်ညီတော့ရွှေ့လို့အခုကြက်နေတယ်ဗျာရွှေ့လို့မရအောင်အဲ့ဘယ်လိုလုပ်ရင်ပေါ့ဒီစာကြည့်ခံတယ်မှာကျွန်တော်တော့ရှင်းတာကျွန်တော်ဒီပေါက်ရောက်နေတယ်ဒီအိမ်ထဲမှာဘာတွေဖြစ်ခဲ့လဲမသိတော့ပါဘူးဗျာလူပြက်ခါပြုတ်မထားနေငါချစ်ခဲ့ခြင်းဟာဒီတန်တရာအတွဲမဟုတ်ပါခွဲမောင်တွေကငုံမဲ့နာချီမပါတယ်အဆောင်နဲ့